နော်ဒီအမိုးပုံဆွဲတဲ့အခါမှာပြီးတော့ sour and symmetry ရဲ့ wall ဖြစ်ရမယ်ဒါဆိုလို့ရှင်ဒီကောင် UTR တွေကိုအပေါ်မြင့်မယ်ဒီကောင်ဖြတ်လိုက်မယ်ဆိုလဲရတယ်နော်အဲဆို line ဆွဲမယ် line and ဒီကနေပြီးတော့ဒီကို assign ပြီးတော့ကြိုက်တဲ့ distance ကိုပေးမယ်ကျေဒီစတန်ဆိုတကယ်တမ်းဒီကောင်ကဘာလို့မလဲဆိုရင်ဒီမှာရှိတဲ့ distance ရဲ့တဝက်ပေါ့ဒါမဲ့အပူယူထားကျက်တောင်ယူထားမယ်ပိုတဲ့ဟာ fill နဲ့ဖြတ်မှာနော်အဲ့ဒါကြောင့်မလို့ကျက်တဲ့ distance ကိုပေးတယ်ပြီးတော့ကျွန်တော်တို့ x ရဲ့ y ကိုသွားမဲ့ direction ကဘယ် direction လဲ y direction y direction စီ90 x ဆိုရင်0ဒါပုံတွေပဲနော်ဒါဆိုလို့ရှင် y direction ကိုသွားမှာဖြစ်တဲ့အတွက်90ဒီတစ်ခါကျတော့ကျွန်တော် page up group သူကပေးထားလိမ့်မယ်နော် page up group က26အဆောင်ကလေးပေးထားတယ်ဒါဆိုဒီတပုံးလုံးက26ကိုတောင်းရမယ်နော်26 degree ပေါ့ဒါဆိုဒီလိုမျိုးရလာတယ်ရလာတဲ့ဒီလိုမျိုးကိုကျွန်တော် mirror ခောက်မယ် min enter select enter click ဟုတ်ပြီရလာတဲ့ဟာကျွန်တော်က train နဲ့မဖြတ်ဘူးနော် fillet နဲ့ဖြတ်မှာf and r fill နဲ့ဖြတ်ဖို့အတွက်က radius က0ဖြစ်နေရမယ်เนาะ0မဖြစ်ဘူးဆိုရင်တော့ဒီနေရာမှာမပြတ်ပဲနဲ့အဝိုင်းကလေးထွက်နေလိမ့်မယ်အခုလိုများ0မဖြစ်ခဲ့ဘူးဆိုလို့ရှင် radius ဆိုတော့ r and r နေတဲ့ပြီးတဲ့အခါကျမှ0ထားမယ်เนาะပြီးတော့ကျွန်တော်လိုချင်တဲ့ဟာကိုကလေးချမယ်ဒါဆိုရှင်ဒီကောင်ကိုကျွန်တော်အပေါ်မြင့်မယ်ပေါ်မြင့်ဖို့အတွက်ဒီဟာဖြတ်လိုက်လဲရတယ်ဒီ25 line တွေရခါကြတော့အကုန်လုံးဖြတ်လို့ရတယ်နော်ပြီးတဲ့အခါမှာ move above ရွှေ့တရမယ် move under select under အောက်က mid point ကနေပြီးတော့ထိတ်ကိုသူညီနေရမညီဘူးဆိုလို့ရှိရင်လည်းမှားတယ်နော်ပြီးတော့ဒီကောင်ကို select လုပ်ပြီးဒီကောင်ကဒီနေရာမှာရှိတယ်မဟုတ်ဘူး do a outline အောက်ကနေအပေါ်ဆက်မဲ့ line ဖြစ်တဲ့အတွက်ဒီနေရာကို stretch နဲ့ဆွဲဆန့်မယ် select လုပ်ပြီးတော့ရွှေ့ရုံမယ်ဒါဆိုဒီကောင်ကိုလည်းရွှေ့မယ်။ပေါ်မြင့်မယ်။ပေါ်မြင့်ဖို့အတွက်ဒီကနေ line တစ် line ဆွဲမယ်။ခုနအတိုင်းပဲ assign ။ကြည့်ရဲ့ distance ကိုပေးမယ်။ degree ကဘယ်လောက်ပေးမလဲ။ x ဘက်ကို direction သွားတယ်0 ။ degree ကဘယ်လောက်လဲ26 ။ဒါဆိုရှင်သူ့ကို mirror ခောင်းမယ်။ min enter select enter click ပြန်ဖြတ်ဖို့တဲ့ f enter click ဒါဆိုဒီကပေါ်မြင့်ဖို့အတွက် move under select under အောက်က mid point ကနေပြီးတော့အပေါ်မြင့်မယ်ပြီးတော့ select လုပ်မယ်ဒီကောင် click ဒီကိုရွှေ့လိုက်မယ်ဒါဆိုအောက်ကနေအပေါ်ဆက်မဲ့ line ဖြစ်တယ်ဒီခုနဖြတ်လိုက်တဲ့နေရာကိုဒီမှာပြန်ပြီးတော့ဆွဲလို့ရတယ်ဒီမှာမဆွဲချင်တယ်ဆိုရင်တော့ view တဲ့က top ကိုပြန်သွားမယ်တက်ကိုပြန်သွားပြီးလမ်းကဖြောင့်နေရမယ်တုတ်တုတ်ကလေးတွေဖြစ်နေမညီမညာဖြစ်နေမယ်ဆိုရင်တော့မှားတယ်နော်ဒါဆိုသူ့ plan အတိုင်းဖြစ်နေတယ်ဆိုရင်တော့မှန်တယ်ခုနဖြစ်လိုက်တဲ့လမ်းကိုပြန်ဆက်မယ်အခုခုနဘာလို့ဖြစ်လိုက်တာလဲအခုဘက်ဘာပြန်ဆွဲတာလဲခုနဖြစ်လိုက်တဲ့လမ်းအောက်မှာရှိတယ်အခုဆွဲမဲ့လမ်းက plan မှာကြည့်ရင်ခုနလိုမျိုးဖြစ်တယ်ဆိုပေမဲ့အောက်ကနေအပေါ်ဆွဲမဲ့လမ်း 3D line ဖြစ်သွား 3D ပုံစံပေါ့နော်ဒါဆိုဒီနေရာမှာ line ဆက်လိုက်ရုံပဲ 3D မှာဆွဲလို့ရတယ်လို့ plan မှာပဲဆွဲလို့ရတယ်။ဒါဆိုလို့ရှိရင်ဒီအပေါ်တစ်ပိုင်းပြီးသွားတယ် view တဲ့က source ကိုပြန်ကြည့်မယ်။ဒါဆိုလို့ရှိရင်ဒီအပေါ်တစ်ပိုင်းပြီးသွားတယ်။ပြီးသွားပြီးတဲ့အခါမှာဒီကောင်အောက်ပိုင်းဒီကောင်အောက်ချမှာနော်အောက်ချမှာဖြစ်တဲ့အတွက် top ကိုပြန်သွားမှရမယ်။သူက extend နဲ့ဆက်မှာဖြစ်တယ်နော် extend only ပဲရမယ်။ဒါဆိုလို့ရှိရင်ဒီကောင်အပေါ် line ဖြစ်ပါတယ်ဒီကောင် out line ဖြစ်ပါတယ်အောက်ကနေထက်ဆင်းပြီးအောက်သူ့ရဲ့ degree တိုင်းအောက်ကိုထက်ဆင်းมาဖြစ်တဲ့အတွက်ဒီနေရာမှာ line တစ် line ဆွဲမယ်ဒီနေရာမှာ line တစ် line ဆွဲမယ်ဒီ line ဆိုတာတွေ့လိုက်လို့ရှိရင် 2D မှာဒီလိုအညီဖြစ်တယ်ဆိုပေမဲ့လည်းတကယ် 3D မှာအပေါ်ကနေအောက်ကိုဆွဲတဲ့ line ဖြစ်တယ်ပြီးတော့သူ့ကို extend နဲ့ဆက်ပြရမယ်ခြားမရဘူးဒီ line ဆွဲလို့မရဘူး stretch လုပ်လို့မရဘူးinstant instant eas and နောက်ဆုံးတိကျနော် select and click ဒါဆိုရင်ကျွန်တော်တို့က 3D မှာပြန်ကြည့်မယ်ပြန်ကြည့်မယ်ဆိုတော့ဒီလိုမျိုးဖြစ်သွားပြီဒီကတော့ data set ထဲဖြစ်နေတာကို explode နဲ့ဖောက်ခွဲလိုက်မယ် x and
ဒါပေါ်မှာရှိနေတဲ့ဟာကိုကျွန်တော်အဝဆဲချမှာဖြစ်ပါတယ်နော်ဒီကောင်ရောဒီကောင်ဒီကောင်ကတဆက်ထဲပဲနော်တဆက်ထဲထားမှာဒါကျွန်တော်တို့ကကြာနှစ်မျိုးလုံးလို့ရတယ်ဒီညမှာဆိုရင် line this point မရှိတော့ line line ဆွဲလိုက်မယ်ရွှေရှင် move under select ဒီကောင်တရားဒီ line ဒီလက်ရှိဒီရှိနေချိန်နေအောက်ကိုဆဲချမှာဖြစ်တဲ့အတွက် move under select under upper base point ပြီးမယ်အောက်ကိုပြေးလိုက်မယ်ဒီလိုမျိုးဆွဲလို့ရတယ်အဲ့တော့ဒါလမ်းလမ်းဆွဲပြီးတော့အောက်ဆွဲချတာနောက်တနည်းလမ်းလမ်းမဆွဲခြင်းဘူးနောက်တနည်းရှိသေးတယ်เนาะအဲ့လိုမျိုးကြတော့ move and select ဒီကောင်ဒီပါလို့မယ်အပေါ်ကနေပြီးတော့အောက်ကိုဆွဲချမှာသူ့ကို select လုပ် enter ခေါပြီး base point ကကျွန်တော်တို့ဒီမှာ base point မတည်ဘူးလေ line မဆွဲထား base point မတည်တဲ့အတွက်ကြောင့် .h1 ကိုရိုက်ထည့်မယ် .h1 ကိုရိုက်ထည့်မယ်ကျွန်တော်တကယ်နောက်ဆုံးထိချင်တဲ့ဒီ point ကိုနောက်ဆုံးထိချင်ဖြစ်တဲ့အတွက်ဒီ point ကိုပေးလိုက်မယ်တကယ်တမ်းဒီကျွန်တော်တို့ကဒီမှာဖြစ်ရမယ်ကျွန်တော်မတည်တဲ့အတွက်သူတည်တဲ့ဒီ point နောက်ဆုံး point ကိုယူမယ်အောက်ဆုံးကိုချလိုက်မယ်နော်ဒါဆိုတီယာနဲ့အပြိုင်ကိုအောက်ကိုဆင်းသွားတယ်ဒါဆိုဒီအပေါ်ကိုတီယာဖြတ်လိုက်လို့ရတယ်နော်ဒီကောင်လည်းဖြတ်လိုက်လို့ရပြီပြီးတော့ကျန်တာကိုကျွန်တော်တို့ TF ထည့်မယ်နော် TF under 3S ရာ T phase အမှုမှုရခါမှာအမှတ်၄မှတ်ပေးရမယ်၄မှတ်ပဲပေးလိုက်ရမယ်ဒီနေတုံးလေးနော်ဒီကောင်ဆိုလို့ရှင်လေဒီနေတုံးလေးနော်ဒီကောင်ကျတော့ဆွဲကျင်ဆွဲလို့ရတယ်မဆွဲဘူးဆိုရင်ကျွန်တော်မေရာခောက်ကြည့်မယ်မေရာခောက်လို့မညီဘူးဆိုကျွန်တော်တို့မှားတာဖြစ်မှာပေါ့နော် MI under select under me point ကို B auto on ထားမယ် under ခောက်နော်ဒါဆိုပါဖြစ်သွားပြီလေဒီအောက်ကတစ်ခုပြီးသွားတယ်အပေါ်ကလည်းအဲ့လိုပဲ TF နဲ့ဆိုတခါပြီးရင်4 point 4 point 4 point C ပြီးမယ်4 point ပြီးလို့ပြီးနေဒီမျိုးဆိုရင် TF ပြီးကြည့်မယ်TLM ဒါသူကကြာတော့4 point မကအောင်3 4 3 4နော်3သူကကြာတော့တခါတည်းမရ3 4 3 4နော်သူက4 point ဒါပူနေတာပူနေ delete လုပ်လို့မရအောင် delete လုပ်ရင်တစ်ချက်လုံးပြတ်သွားမှာအဲ့ဒါဘာနဲ့ဖြတ်မယ် H နဲ့ဖြတ်မယ် EDGEH နဲ့ဖြတ်မယ်အလဲကလေး enter နော်ဒီလိုမျိုးတီးသွားပြီ shift လှည့်ကြည့်ခြင်းနဲ့ 3D view မှာ shift ကိုဖိထားမယ် mouse ရဲ့ wheel ကိုဖိထားမယ်နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီပုံဖြစ်သွားမယ်ဒါကျွန်တော်တို့အမှန် TF ပေးပြီးသွားပြီးဆိုရင်တော့ဘာဖြစ်တော့မယ်ဒီပုံကအမိုးပြီးသွားမယ်နောက်က ebook ထည့်မယ်ပြီးတော့ wall ဆွဲမယ်နော်လှည့်ကြည့်မယ်ပြီးတော့ measurement ဆိုတာ top ကိုပြန်သွားမယ်သူ့ရဲ့ plan အတိုင်းဖြစ်နေရမယ် line ဖြောင်းနေရမယ်မှန်တယ်ဒီမျိုးမဟုတ်ရင်มาเลยถ้าဆိုရင်ကျွန်တော်တို့ဒီကောင်ကပြီးသွားတယ်ရှိတ်တဲ့ကြည့်ခြင်းနဲ့ဆိုရင်ဘေးရှူရယ်နော်အဲ့ဒီမှာ 2D frame wire frame တဲ့အနေနဲ့ကျွန်တော်တို့ color နဲ့ကြည့်မှာ realistic ကျတဲ့ဟာနဲ့ကြည့်နော်ဒါကျွန်တော်တို့က 3F ပေးထားတယ်တစ်ခါပေးရင်4 point နဲ့ပေးမယ်ဘိုးရင်ဟာ EDGH နဲ့ဖြတ်ရမယ်ဒါဆိုရင်ကျွန်တော်အမိုးမရဘူးလားရတယ်နောက်ပြီးတော့ if ထည့်မယ်နော် if ထည့်ဖို့တော့ကျွန်တော်တို့ကလက်ရှိဒီ 2D wire frame ပြန်ထားမယ်ပြီးတော့ if ထည့်ဖို့အတွက်ကဒီ 2D မှာလည်းထည့်လို့ရတယ် 3D မှာလည်းထည့်လို့ရတယ်ဒီမှာ line ကအဖြောက်ပဲဆိုရင် poly line နဲ့ပတ်မယ်ထည့်မယ်နေရာမှာ line ကအပေါ်အောင်ဆွဲမယ်ဆိုရင်တော့ 3B နဲ့ဆွဲပြရမယ်နော်လက်ရှိ line အဖြောက်ဖြစ်တဲ့အတွက် poly line ဆွဲမယ် PL under click နော်ဒီမှာပတ်ပတ်လည်းဆွဲမယ်ဆက်ပြီးတဲ့အမှာသူ့ရဲ့ if height က6လမ်းမှစေ line line 6လမ်းမှဆွဲ line line ဆွဲမယ်ပြီးတော့ tab set ပေးမယ်ပြီးဒီ line ကို click မယ်အောက်ဆင်းချင်တာဖြစ်တဲ့အတွက်ဒီ line height ရဲ့အပေါ် click မယ်ဆိုရင်အောက်ဆင်းလာမယ်အောက် click ရင်အပေါ်တက်လာမယ်ဒီကောင်ဆိုလဲရမယ် GB sand body line ဆွဲပြီးတော့
တက်ဆက်ဖြစ်လိုက်ရတယ်เนาะနောက်ပြောဝေါ်ဆွဲနဲ့ဝေါ်ဆွဲမှာနှစ်မျိုးရှိတယ်အစ်ဆရင်ဆွဲမှာလာနောက်တစ်ခုကပိုလီဆော်လင်းနဲ့ဆွဲမှာလာအစ်ဆရင်ကြတော့အစ်ဆရင်ပို့ပြီးတော့အဆင့်ကြတယ်ပြန်ပြီးတော့ဆက်ဖက်ပါထပ်ပြီးတော့နှုတ်နေရမယ်ဒါဆိုလို့ရှိရင်လာတက်ဆက်ထဲဖြစ်နေရမယ်เนาะအဲ့ဒါဆွဲတဲ့ခါမှာသူ့လေယာဉ်နဲ့သူ့ဆွဲမယ်เนาะကိုဝေါ်ဆွဲမယ်စင်ဝေါ်လေယာဉ်ရေးမယ်ပြီးတော့ခါမှာဒီကောင်ကိုဘာလို့မယ်အစ်ဆူလို့မယ် EHDEHD enter တခု select low enter ပြီးတော့ height က minus အောက်ကိုဆင်းမယ်ဆိုရင် -12 ပေးနော်ဒါနဲ့သူအတုံးတုံးဖြစ်နေတဲ့ခါကျတော့အပေါက်ဖောက်ပေးရမယ် subtract as you enter အပြင်ကနေ gle enter အထဲကို gle enter ဒါဆိုလို့ရှင် wall ရလာမယ်ဒါ wall ဆယ်နီးဒါတစ်မျိုးနော်နောက်တစ်မျိုးထပ်ဆွဲကြည့်မယ်အဲ့ဒီမြတ်ဆွဲကြည့်မှာပိုလီဆော်လင်းလို့ရိုက်ထည့်မယ်ပိုလီဆော်လင်းရိုက်ပြတဲ့အခါမှာသူ့ရဲ့ height ကဘယ်လောက်လဲ height ဆိုတော့ h enter height က12ပေးပြီးတယ် weight သူ့ရဲ့ weight ကဘယ်လောက်ပေးမလဲ6လက်မှပေးမယ် justify ပန်ဘလူဟိမှာလဲ left center right ကျွန်တော်တို့ left ဆိုရင် left ကိုယူရိုင်းမှညရိုင်းကိုယူပြီးတော့ကျွန်တော်ဒီလို click ချလိုက်လေရတယ်ဟမ်တဆက်သေးမဖြစ်ဘူးဆိုရင်ကျွန်တော်တို့ကလေးချလိုက်လို့ရတယ်နော်ဘလိုများတဆက်သေးဖြစ်ပြီးသားဆိုရင် object enter ပြီးလိုင်းကိုကလေးလိုက်တခါတည်းပြီးသွားတယ်ဒါမဲ့သူကကြတော့ police လေးမှာအောက်ကိုပေးတဲ့အခါမှာ -12 ဆိုပြီးတော့မရအောင်နော်အဲ့လိုမျိုးအပေါ်ရောက်နေတယ်ဆိုရင်အောက်ကို move နဲ့ပြန်ရွှေ့မယ် move enter select enter ကလေးအောက်ကို12ပေးအောက်ကိုဆင်းချမယ်12ပေးဆို -12 ပေးတမပေးနဲ့အပေါ်ပြန်တက်မှာနော်12ပေးပဲရိုက်ဒါဆိုလို့ရှိရင်ဒီပုံအတွက်ရသွားတယ်